Lava, go to Sinjana and Josubara. This is a Python for Bunas or Silvare. Dinit do with one general Python Hema map function with Jimmer. So map function of Ballet below a tongue when I saw Jimmer. As Supermazo in a general achievement by Tamli Open. Pero yung video remediar de usang yung video in Jibia, pero di video Jibia. Jono ama playlist ya link လေးပို့ထည့်ထားတော့เนาะ tag ပေးထားမယ် description မှာအဲ့ဒါကြည့်လို့ရပါတယ် playlist ကိုပွင့်သွားရေးဆိုရင်အဲ့ဆိုကျွန်တော်ပထမဆိုတော့အသေး file လုံးအောင်เนาะ file တက်လုံးမယ်အဲ့ဆိုကျွန်တော် project မှာ right click လုပ်မယ် new python file ပြီးတော့ကျွန်တော်ဒီမှာ map app ဆိုထားမယ်เนาะပြီးတော့ကျွန်တော် enter လုပ်မယ်ပြီးတော့ကျွန်တော်ဒီထဲမှာဒီကောင်စုံလုပ်မယ်ပြီးတော့ map function ကိုကြည့်မယ်เนาะအဲ့ဆိုပထမဆိုတော့ကျွန်တော် map function ကိုကြည့်မယ်ဆိုတော့အဲ့ဆိုကျွန်တော်ပြပြရမယ်เนาะပထမဆိုတော့ကျွန်တော် list တစ်ခုလုပ်မယ်เนาะ list မှာပါเนาะပြီးတော့ကျွန်တော်ဒီမှာ list ထည့်မယ်ကဏ္ဍထည့်အောင်เนาะကျွန်တော်ဒီ string ကိုကျွန်တော်ဥပမာကျွန်တော်ဒီအောင်ကျွန်တော်တစ်ခုပေါင်းရှင်းအောင်เนาะဥပမာထားလိုက်ကျွန်တော်အဆို list 1ပြီးတော့ list 1ကကျွန်တော်လေးကို list 1ကိုနေ့ကိုပေါင်းရှင်းအောင်เนาะအဲ့ဆိုကျွန်တော်ဒီကောင်ကိုပေါင်းရှင်းတယ်ပြီးတော့ကျွန်တော် list 1 this one ရနေပေါင်းလိုက်မယ်တုံးနဲ့ပေါင်းလိုက်မယ်เนาะအဲ့ဆိုကျွန်တော်ဒီကောင်ကို run တဲ့အချိန်မှာကျွန်တော်ဒီကောင်ကို run မယ် run တဲ့အချိန်မှာဒီမှာ error လာရောเนาะ error ကသူကဘာလို့လာလဲဆိုတော့ဒီမှာသူက string ကျွန်တော်ပေါင်းတာသူက int ဖြစ်နေတော့အဲ့ဆိုကျွန်တော်ထားလိုက်ကျွန်တော်ဒီ string ကိုကျွန်တော် int ပြောင်းမယ်เนาะအဲ့ဆိုကျွန်တော်ဒီမှာဘာရေးမလဲဆိုတော့ကျွန်တော် for ရေးမှာ for loop နဲ့ I in range ပြီးတော့ list 1ရဲ့ line เนาะ line ကျွန်တော်ဒီမှာ a new m bar number ပြီးတော့ကျွန်တော်ဒီမှာ I ကို list ပါနော် number မဟုတ်ဘူးเนาะဒီမှာ list ကျွန်တော်ဟာနာမည် list ဖြစ်နေเนาะအဲ့ဆိုကျွန်တော် list is equal list I เนาะပြီးတော့ကျွန်တော်ဒီမှာ int ထည့်မယ် list ကို int လောက်လိုက်เนาะပြီးတော့ကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာကျွန်တော်ဒီမှာဟောမထည့်လိုက်ဘူးအဲ့ဆိုNT in เนาะနဲ့ဆိုကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာဒီမှာเนาะအဲ့ဆိုကျွန်တော် list ကိုပါ print လုပ်အောင်ဒီကောင် print list 1เนาะအဲ့ဆိုကျွန်တော် print လုပ်တဲ့အချိန်မှာဒီတစ်ခါကျရင်ဒီမှာပေါင်းရရောเนาะ30ခုဖြစ်သွားပြီကျွန်တော်အစဒီမှာ34ပါเนาะ34ကိုကျွန်တော်ဒီမှာ string ကိုမှကျွန်တော်ဟောပြောင်းလိုက်တယ်ပြောင်းပြီးကျွန်တော်ဒီမှာပေါင်းလိုက်အောင်เนาะအဲ့ဆို Python ထဲမှာဒီလိုမလုပ်ဘဲနဲ့ကျွန်တော်ဒီလောက်အရှိန်မလုပ်ဘဲနဲ့ကျွန်တော်ဒီမှာ map function ကိုတုံးလို့ရအောင်เนาะအဲ့ဆိုကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် map function တုံးမယ်ပေါ့เนาะဒီလိုမတုံးတော့ဘူးအဲ့ဆိုကျွန်တော်ဒီမှာရေးမယ် number is equal to map ဆိုပြီးဒီမှာဒီလိုတုံးရအောင်เนาะဒီ map ဘာယူလဲဆိုတော့သူက function ယူတယ်အစကတစ်ခုက function ယူတယ်ပြီးတော့နောက်တစ်ခုက list ယူရအောင်เนาะအဲ့ဆိုကျွန်တော် int ပေးလိုက်မယ်ပြီးတော့နောက်တစ်ခုကဒီ list ဆိုကျွန်တော် int ပြောင်းရှင်းတော့ကျွန်တော်ဒီမှာ int လောက်လိုက်အောင်เนาะအဲ့ဆိုကျွန်တော်ဒီမှာ map တုံးတဲ့အချိန်မှာကျွန်တော်ဒီမှာ list ပြောင်းရအောင်เนาะသူက map object ပေါ့เนาะအဲ့ကျွန်တော်တို့ဒီကောင်ကို list ပြောင်းလိုက်မယ်ပြီးတော့ကျွန်တော်ဒီမှာ map နဲ့
map တစ်ခုက function ယူတယ်ဘာလို့ရှင်လဲဆိုပြီး bef function ယူတယ်ပြီးတော့တစ်ခုကသူ list ယူရအောင်နော်ဆိုကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာလဲဒီတစ်ခါ run တဲ့အချိန်မှာဘာလို့ error လာလဲဆိုတော့ကျွန်တော်ဒီကောင်ကို number လို့ရအောင်နော်ကျွန်တော် number နဲ့လုပ်လိုက်လို့အဲ့ဆိုကျွန်တော်ဒီမှာ number ပြီးတော့ကျွန်တော် number ကို print လုပ်မယ်နော်အဲ့ဆိုဒီမှာ run တဲ့အချိန်မှာကျွန်တော်ဒီကအင်းပါနော် run တဲ့အချိန်မှာဒီမှာဒီတစ်ခါ run တဲ့အချိန်မှာလည်းဒီမှာ तू က အင်းပြောင်းပြီးဒီမှာပေါင်းသွားအောင်နော်အဲ့ဆိုဒီ map က तू ကဘာလုပ်လဲဆိုတော့ तू ကအင်းယူတယ် तू က function တစ်ခုယူတယ်ပြီးတော့ list တစ်ခုယူရအောင်နော်အဲ့ function ကဘာမှမဆိုဖြစ်နေလဲပြီးတော့ list ကအဲ့ function နဲ့တုံးတဲ့ list ပေါ့နော်အဲ့ဆို map function ဆိုတာနားလည်လောက်ထင်တယ်ပြီးတော့ကျွန်တော်နောက်တစ်ခုလုပ်အောင်နော်ကျွန်တော်ဒီကောင်ကို command လုပ်လိုက်မယ် command လုပ်မယ်ပြီးတော့ကျွန်တော်နောက်တစ်ခုလုပ်အောင်ဒီ number ကိုကျွန်တော်ဒီမှာပြန် copy လုပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် function တစ်ခုလုပ်အောင်နော် sq square နဲ့ပေါင်းတာနဲ့ square နဲ့ပေါ့နော် sq ပေါင်းတာနဲ့မြောက်တော့နော် sqs ပြီးတော့ကျွန်တော်ဒီမှာ a ယူမယ် a ကိုမြောက်မယ် a ကိုနောက်တစ်ခုက div plus နော် a ကို x ကိုယူမယ် x ကိုပေါင်းမယ် x ကိုပေါင်းမယ်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် list တစ်ခုလုပ်မယ်output ဆိုရင်နော်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ list တစ်ခုလုပ်မယ် list ထဲမှာကျွန်တော် function နှစ်ခုပါထည့်လိုက်မယ်ဒါပေမဲ့ကျွန်တော်ဒီ function ကို call မလုပ်ဘူးနော် function နှစ်ခုထည့်မယ် call မလုပ်ဘူးနော်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာ p လုပ်မယ် p is equal to list ကျွန်တော်မှာဒီမှာ list ပါနော် list ပြီးတော့ map ပို့တော့မယ် map function ကိုပြီးတော့ကျွန်တော်ဒီမှာ output ပေးလိုက်မယ် function ပေးမယ်ပြီးတော့ကျွန်တော်ဒီမှာ function ရဲ့ list ပါနော် list ကဘာလဲဆိုတော့ကျွန်တော်ဒီမှာ number ပါနော်သူရဲ့ list ပေးလိုက်မယ် number ပြီးတော့ကျွန်တော်ဒီမှာ for loop ထဲမှာလုပ်ရအောင်နော်ကျွန်တော်မှားလာဒီမှာ for I in range ပါနော်ကျွန်တော်9ထားလိုက်မယ်ပြီးတော့ကျွန်တော်ဒီမှာထားလိုက်ကျွန်တော်ဒီမှာ number ကိုမယူတော့ဘူးနော်ကျွန်တော်ဒီမှာမှားလာတော့နော်နည်းနည်းအဲ့ဆိုကျွန်တော်ဒီ number ကိုကျွန်တော်ဖြတ်လိုက်မယ် number ကိုကျွန်တော်မယူတော့ဘူးပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်အရင်ဆုံးတော့ lambda function လုပ်မယ်အဲ့ lambda function မှာကျွန်တော်ဘာထားမလဲဆိုတော့ x equal to I ပေါ့နော်ပြီးတော့ကျွန်တော်ဒီမှာ output ကို print လုပ်လိုက်မယ်ကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်ဒီမှာ square နဲ့ plus ဆိုကျွန်တော်ဒီထဲမှာထည့်လိုက်တယ် string တစ်ခုမှာဒီ string မှာကျွန်တော်စီမှာနှစ်ခု function ဒီ string ထဲမှာပေါ့နော်အဲ့ဆိုကျွန်တော်ဒီ string ကိုကျွန်တော်ဘာလုပ်လဲဆိုတော့ဒီမှာထည့်လိုက်တယ် map function မှာပြီးတော့ကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ for I ဒီ for ဘာလုပ်လဲဆိုတော့9ထိပါနော်သူက9ထိယူတယ် number ကိုပြီးတော့9ထိယူပြီး list ထဲမှာသူက map ထဲမှာထည့်လိုက်တယ် lambda ဒီ lambda function ကဘာလုပ်လဲဆိုတော့ဒီ x က I ကိုယူရနော်ဒီ lambda function က I ကဘာလဲဆိုတော့ I ကဒီ output ပါနော်ဒီ I ကဒီ9ပါနော်ဒီ I ကိုနော် I က9ပါနော် I ကိုယူတယ်သူက lambda I ကိုယူတယ်ပြီးတော့ output ကဒီနှစ်ခု function ပေါ့နော်အဲ့ဆိုဒီ9ကိုသူကနှစ်ခု function နဲ့ယူသွားမှာပေါ့နော်
အဲ့ဆိုပေါင်းလဲပေါင်းမှာမြောက်လဲမြောက်သွားမှာပေါ့နော်အဲ့ဆိုကျွန်တော်ဒီမှာ run ကြည့်မယ်နော်ကျွန်တော်ဒီမှာ print လုပ်မယ် print p ကို print လုပ်မယ်ပြီးတော့ကျွန်တော်ဒီတစ်ခါ run တဲ့အချိန်မှာဒီမှာနော်ပြီးတော့ဒီမှာဘာလို့ none လာလဲဆိုတော့ကျွန်တော်ဒီမှာတခုမှားလာတော့နော်ကျွန်တော်ဒီမှာ return လုပ်မမေ့သွားတယ်အဲကြောင့်သူက none လာနော်အဲ့ဆိုကျွန်တော်ဒီမှာ return လုပ်မယ် return လုပ်ပြီးပြန် run တဲ့အချိန်မှာဒီမှာဒီတစ်ခါတော့လာမှာပေါ့နော်ဒီမှာပေါ့နော်ဒီတစ်ခုကသူကပေါင်းတာဒီတစ်ခုကမြောက်တာပေါ့နော်ဒီတစ်ခုကပေါင်းတာနော်တစ်ကိုတင်းနဲ့မြောက်လိုက်တယ်တစ်ရပါတော့နော်အဲ့ပေါင်းတဲ့ဆိုတော့2ရတယ်နဲ့4ရောနော်2ကိုပေါင်းတဲ့ဆိုမှ4ရတယ်နှစ်ခါပေါင်းရင်ပြီးတော့3 3 9ပေါ့နော်ပြီးတော့ဒီမှာ3ကိုနှစ်ခါပေါင်း6ရတယ်ဒီလေး8ပေါ့နော်လေးလေး16ပေါ့နော်ပြီးတော့4နှစ်ခါပေါင်းတဲ့ဆိုမှ8ရအောင်နော်အဲ့ဆို map function ဆိုတာနားလည်လာပြီထင်တယ်သူက map function သူက lambda လဲသုံးလို့ရတယ်ပြီးတော့ function နှစ်ခုသုံးလို့ရတယ်နော်နှစ်ခုသုံးလို့ရပြီးတော့ list သူက lotion နဲ့ဥစ္စာတွေကိုသူကပိုလွယ်အောင်လုပ်လိုက်အောင်နော် function အများကြီးသုံးလို့ရတယ်ပြီးတော့ကျွန်တော်တစ်ခုကဏ္ဍ function နှစ်ခုသုံးခုနဲ့သူကဝင်ပြီးသုံးလို့ရအောင်နော်အဲ့ဆိုဒီဗီဒီယိုမှာဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့Python ပို့လေ့လာမယ်နော်ပြီးတော့တခုခုမေးစရာရှိရင် comment မှာမေးလို့ရပါပဲကျွန်တော်ဖြေပေးပါမယ်နော်ကျေးဇူးတင်ပါတယ်